အကန်သူရဲကောင်းများအခန်း19တထုံကိုအနောတာစစ်ကြည်ဒီမှဆ၍ထို့နောက်ဖြစ်ပျက်သမျှသတင်းတို့သည်ယခုဥဒ္ဒါမင်းမီကိစ္စနှင့်ဆေလွတ်လိုက်သောစံစစ်သားတို့အဖွဲ့မရောက်မီကပင်လျင်ဥဒ္ဒါဘကိုးမှကြားသိပြီးဖြစ်နေကြသည်တထုံနှင့်ပကံသည်အရှုံးနိုင်စစ်ခင်းပြီးသည့်ဤနောက်ပိုင်းတွင်မင်းနှပါနားလည်မှုရသွား၍နှပြည်တော်ချစ်ကြည်သွားကြသည်ကိုကြားသိရ၍လဲဥဒ္ဒါဘကိုးမင်းနှင့်သူ၏တိုင်းသူပြည်သားများဝမ်းမြောက်ဝမ်းသာဖြစ်ကြသည်ထို့ပြင်လင်္ကာဒီပသို့ဆေလွတ်သောနှပြည်တော်တပ်ဖွဲ့တွင်တထုံဥပယာဇာခေါင်းဆောင်သွားသည်ကိုလဲသူတို့ကောင်းချီးဩဘာပြုကြသည်စင်စစ်ယမ်ညဒေသမွန်တို့သည်သူတို့ယုံကြည်ကိုးဝယ်ကြသောဘာသာနှင့်သူတို့၌ရှိကြသောယဉ်ကျေးမှုအမှုပညာများအတွေ့ဂုဏ်ယူကြသည်ယခုသူတို့၏ကိုးဝယ်သောဘာသာနှင့်ယဉ်ကျေးမှုအမှုပညာတို့ကပြည်တော်စုနိုင်ငံကြီးကိုတိဆောက်ရာတွင်မိရှုတစောင်ဖြစ်လေပြီးမို့လဲသူတို့အလွန်အကျူးရှင်မြူးဝမ်းသာကြသည်ဘာသာရေးနှင့်ပတ်သက်သောတည်ခြင်းများကိုတီကုံဖွဲ့ဆိုကြသည်ဗုဒ္ဓဓမ္မ၏ရန်သူမိษาကြေးကလာတို့ကိုနှိမ်နှင်းရန်တွားကြသောတထုံဥပိယာဇာကောင်းဆောင်သည့်တပ်ဖွဲ့အောင်မြင်စေကြောင်းဗုဒ္ဓသာသနာရောင်ဝါအတွန့်ရှည်စွာထွန်းလွင်းပါစေကြောင်းလဲတေးဖွဲ့တည်ဆိုကြကုန်သည်ဤဘာသာရေးနှင့်ပတ်သက်သောတချင်းတို့ကလူကြီးတို့၏နဝင်ပီယံဖြစ်၍လူငယ်ပိုင်း၏အသေးနှလုံးထဲဆွဲသွားကြသည်ကတော့လတ်ထုတ်ခေါင်ချပြိုင်ဘက်ကင်းသည့်မင်းသမီးမဏိဆန္ဒာကဘာရွှေဖုံးနေတနှုံတောင်းလုံးစကြဝဠာတေသာလင်းသည့်မင်းကြီးနော်ရထာနှစ်ပြားသောရွှေဂဟေသာတို့စသည်နှစ်ပြည့်တပြည့်ချစ်ကြည်ညာ၍နှစ်ပါးသောမင်းနှဖော်ပြောကြစေကြောင်းဆက်ဆိုထားသောတခြင်းများဖြစ်သည်မင်းပွဲဆူပွဲမြို့ပြတဲမှသည်နွားကြောင်သားတို့၏နှုတ်ဖျားသို့တိုင်ပြတ်နိုင်၏တိုင်းသူပြည်သားအလုံးတို့သည်ပျော်ရွှင်ကြ၏သို့သောခင်ဦးတယောက်ယင်းတချင်းများကိုတီးမုတ်တီးဆိုသည်များကြားရသည်၌ခင်ဦးသည်နားနှစ်ဖက်ကိုဖိတ်ခါဆက်ရပေါ်သို့ကိုကိုပြစ်လဲလူးလိမ်လျက်အထင်းတော်ကြီးကချော့ပါတော်လဲမယားကျမဘာလုပ်ရမလဲကျမဘာလို့ရမလဲအထင်းတော်ကြီးကျမတယောက်စိတ်ဒုက္ခရောက်နေတာကိုလူအလုံးကဘာလို့ပျော်နေကြတာလဲသူတို့နဲ့ဘာဆိုင်လို့တဲ့လဲအထင်းတော်ကြီးဒီခင်ဦးကိုကိုယွရစွာပွေ့ချီကနားထောင်ခင်ဦးဥဒ္ဒမင်းသမီးနဲ့တံပဒီပမင်းဂဟေဆက်လိုက်တော့တို့မွန်တွေနဲ့ဗမာတွေဟာချစ်ကြည်မှုနဲ့ငြိမ်းချမ်းရေးရသွားပြီတို့တိုင်းပြည်ကိုဂျွန်းစစ်တီတွေသောမဟုတ်အလားတူကျူးကျော်စော်ကားတဲ့လူမျိုးသားတွေလာရောက်မနှောက်ယှက်နိုင်တော့ဘူးအဲ့ဒါကြောင့်တိုင်းသူပြည်သားတွေပျော်ရွှင်ကြတာပေါ့အိုးဒါပေမဲ့ကျမတော့မပျော်နိုင်ဘူးကျမတယောက်တော့မပျော်ရတော့ဘူးတဲ့လားပျော်အောင်ကြိုးစားရမယ်သမီးတိုင်းပြည်မှာစိုးရိမ်နေရတဲ့အန္တရာယ်တွေကြာရောက်ခဲ့ဘူးတဲ့ဘေးဥပတ်မျိုးတွေဟာသမီးတယောက်ကြောင့်ပျောက်ကင်းကုန်ပြီလို့အများအတွက်မုရိတာစိတ်ထားနဲ့ပျော်ရွှင်ပါသမီးသမီးဟာအချိန်နဲ့အချိန်ခါရတိုင်းပြည်အတွက်တမိုင်းပေးတာဝန်ကိုထမ်းဆောင်ရတယ်လို့ယူဆပါဟောလာပြန်ပြီတမိုင်းပေးတာဝန်နဲ့ဒီတမိုင်းပေးတာဝန်ဆိုတဲ့ဇကားကိုဟိုမောင်တော်ဖီးယားကျန်စစ်သားကလည်းပြောခဲ့တာပဲပြောနိုင်ကြမှာပေါ့ပြောနိုင်ကြမှာပေါ့ဒီတမိုင်းပေးတာဝန်တဲမှန်ကသူတို့အသေးနှလုံးခံစားမှုကမှမပါကြပဲကိုရှုတိတ်ဆန်းခင်အပြစ်မှာတန်တမန်တွေရောက်နေတယ်အနော်သာစီကတန်တမန်တွေများပါလိမ့်မယ်ရှင်မဲအဲ့ဒီအမိန်တော်များသွားခံယူပြီးတော့ကျမတော့ဖျားနေတယ်သို့မဟုတ်တေးပြီပဲဖြစ်ဖြစ်တင့်တယ်လို့သာကြည့်ပြောလိုက်ပြီးတော့ထိန်တော်ကြီးသည်တပ်ပြင်းကြီးချလိုက်ပြီ
เอ้ดีหามาด้วยง่ามาพงบุพี่บุมุดาวรารุ่ยเตลีเล่าจีชินิลุตอดีระบ่ผู้สิ่งเทมายิยุขาเมื่อมีกูซาถ้วยยุด้วยยาบิดีย้าสวามจามีเป็นเทคโนโลยีดีขับยาบยาเนี่ยเปลี่ยนลาบีเขียนอุตมีท่าซันตัวมีอันอ้อเสียดินสกายากเลยแล้วเพียงอ่ะจันเสตายี่กูโรดีกูลาเม่เด็ดอดาบกูมีนี่จันเสตาอ่ะวันมีอัศวะเล็กขันด้วยสมเลยดีแต่ตอนนี้ไม่กันดีสิบเอ็ดยี่ปีเมื่อหน้าบ้านเต็มยาตัวบงกูตอนนั้นเราด้วยสองเยอะจ้าบงลูกกูจันเสตาทำมาท่านมันจาติยาบยันดีนายโอตามินดีอลมเมวันตามิเลดีโทนาวมีรอมิงลากิสันเนปัตเตยุอนอยทากะตะเซนปาไลดีมาโอตาบโกเนตัมบะดีปะชิจีเยด้วยนบีดิบีนปยาโดชวยกะเฮดาเกตุเสสัตติจีซวาโดมิงลากิสะจีโกตะทุมมะสิปี้ยุอเปียนบโกวินบีขยีตวหันลွဲမျိုးမပြုလို့ဘကံပြန်ရောက်ပြီးမှအချိန်နေအချိန်ခါရက်ကောင်းရက်မြတ်သတ်မှတ်၍ထိုက်တန်ခမ်းနားစွာသောအဆောင်ရောင်များနှင့်ဩဒာမင်းသမီးကိုလာရောက်ဆောင်ခြင်းမည်ဖြစ်ကြောင်ထို့နောက်ဂျန်စစ်သားကအနော်တာပေးရလိုက်သောလှံကိုခင်ဦးအတွက်ပေးဆက်သောအခါဩဒာဘဂုမင်းသမီးတော်ကိုယ်တိုင်ထိုက်တန်ခမ်းနားစွာလက်ခံရပါလိမ့်မည်ဟုအစီအစဉ်ကိုအမိန့်ထုတ်လိုက်၏နှလုံးသားနှစ်ခုကြားကယာဇလန်တန်ဂျန်စစ်သားဒီအနော်တာဤအရိန္ဒမလန်တော်ကိုချောကလက်တင်တွင်၍တောက်ပါသောအဝတ်ဒဇာနှင့်မင်းလူလင်များချံရံလျက်မောင်မမိတ်တန်များခါစားလျက်ရှိသောမနိဆန္ဒမင်းသမီးရှေ့မောက်သို့သွားရောက်ဆက်တရသည်ဂျန်စစ်သားဒီချောကလက်ကိုရင်ဝယ်ပိုက်လျက်သူ့ရင်မှာတဒိတ်ဒိတ်ခုန်နေသည်သူစိတ်သူမလုံခွင့်လွတ်ပါရှင်ကျွန်တော်ကမဟုတ်ပါကျွန်တော်အသေးနှလုံးကသာအရှင်တာဝန်ဆောင်ရွက်ရာမှာတုံလှုပ်နေခြင်းဖြစ်ပါသည်ဟုနှုတ်ကတရွရွလှုပ်၍သူ့ဘီရင်သူတိုင်တယ်နေမိသည်မင်းသမီးရှေ့မောက်ရောက်တော့ကျန်စစ်သားကဒူးထောက်၍ဆက်သရသည်မင်းသမီးကထိုင်ရာမှထ၍လှမ်းတော်ကိုယူသေးစွာလက်ခံရသည်ကျန်စစ်သားဒီမင်းသမီးမျက်နှာကိုမော်၍မကြည့်မျက်လွာချလျက်မင်းသမီးခြေပမိုးကထမိန်နားကိုသာကြည့်နေမိသည်ခင်ဦးဒီဂျာကလက်ကိုယူရန်ကိုကိုယိုလိုက်သည်၌ကျန်စစ်သားနှင့်မျက်နှာချင်းနီးကပ်သွား၍တီးတို့တံဖြင့်တွေ့နေကြအချိန်မှာတွေ့နေကြနေရာကိုလာခဲ့ပါကျန်စစ်သားဒီဦးခေါင်းကိုအသာကလေးရန်ခါလိုက်ပြီးရှင်မင်းသမီးဤလန်တော်သည်ကျွန်ုပ်တို့အရှင်သခင်ဘုရင်တော်ထာဤကိုစားဖြစ်ပါသည်ဟုပြောရုပ်ပြောစဉ်ပြောပြီးငကိုကြားလေတံတို့လေးဖြင့်ဒီယာဇလန်တန်ကြီးကတို့နှစ်ယောက်ကြားမှာချလိုက်ပြီခင်ဦးဒီဂျန်စစ်သားဆက်တော်လန်တော်ကိုယူ၍ရင်ဝဲကတ်လိုက်ပြီးမောင်မမိတ်တန်နဲ့မင်းလူလင်များရှင်ယခုကျမနဲ့စူလျားရစ်ပတ်လက်ထပ်ရတော့မယ်အရှင်ဘရင်တော်ထာရဲ့အကြောင်းကိုစုံစမ်းလိုပါတယ်ကျမရဲ့ကိုရီးကိုရာချီရီးကိစ္စမှုတစိတ်ကလေးခိတ္တလောက်ဖယ်ကျင်ပေးကြပါလားရှင်တို့ဖြင့်အချွေရံများဆုတ်ခွာသွားကြသောအခါခင်ဦးဒီကျန်စစ်သားအားရန်တွေ့တော့ဤအိုးရှင်ပဲလို့လေရှင်ဘယ်လိုလဲရှင်မှာအသေးနှလုံးမရှိတော့ဘူးလားဆက်စစ်သားဒီဥကောင်းကိုမဖော်ပဲကျုပ်မှာအသေးနှလုံးရှိပါတယ်ဒါပေမဲ့ကျုပ်အသေးနှလုံးဟာဒီလန်ဒန်ရဲ့ဟိုဘက်ကိုမကျူးကျော်နိုင်တော့ဘူးခင်ဦးဒီအရေးတကြီးတီးတို့တန်ဖြင့်ဒီမှာနားထောင်စမ်းအချိန်သိမ့်မရှိဘူးသူတို့စီမံတာကိုကျမဘယ်နည်းနဲ့မှမလိုက်နိုင်ဘူးဘယ်လိုပဲဖြစ်ဖြစ်ကျမကိုအမြန်ဆုံးခေါ်ဆောင်သွားပါ
ကျမရှင်တဲ့အတူနေရပြီးရောဘာကိုမှဂယုမဆိုင်ဘူးဆက်စစ်သားကမဖြစ်ဘူးခင်ဦးကျုပ်ဒီလိုမလုပ်နိုင်ဘူးခင်ဦးကဘာလဲရှင်ကျမကိုမချစ်တော့လို့ပေါ့လေချစ်တယ်တိတ်ကိုချစ်တယ်ဒါပေမဲ့ဘဝတာမှာအချစ်တဲ့အရေးကြီးတာတွေရှိနေသေးတယ်ဘာတွေလဲဂုံတိတ်ခါကျုပ်အချစ်ဟာခင်ဦးရဲ့ဂုံတိတ်ခါပေါ်မှာတည်နေတယ်ခင်ဦးရဲ့ဂုံတိတ်ခါကိုကျုပ်စောင့်နေရမယ်ကိုကြီးကိုယ်တော်အတွက်နဲ့ခင်ဦးရဲ့ဂုံတိတ်ခါကိုဗန်နီးနဲ့မှထိခိုက်အောင်ကျုပ်မလုပ်နိုင်ဘူးဒါကျုပ်အချစ်ပဲရှင်ဒါပဲပြောတတ်တော့သလားစဉ်းစားပါခင်ဦးတခါကကျုပ်ပြောခဲ့ပြီမဟုတ်လားကျုပ်တို့ဟာရှေ့သို့ချီတက်နေတဲ့ရာဇဝင်ဇလန်းကြီးတဲ့မှာတဌာနကပါဝင်နေတဲ့ဇက်ကောင်လေးနှစ်ကောင်ပဲတိုင်းသားလူမျိုးတွေစုပေါင်းပြီးပြည်တော်စုနိုင်ငံကြီးကိုတီဆောက်နေတဲ့အခါမှာအခြေအနေရောက်ကို့ဘော်ချက်ရောက်လာတဲ့တမိုင်းဘေးတာဝန်ကိုထမ်းဆောင်ရမှာပဲတို့ကျမတို့အချစ်ကတော့တို့များရဲ့အချစ်ဟာတို့အင်အားနဲ့တတ္တိကိုဖြစ်စေတယ်ဒီအင်အားနဲ့တတ္တိဟာအလွဲသုံးစားမဖြစ်သင့်ဘူးလူမျိုးစုချစ်ကြည်ရင်းနဲ့ပြည်အောင်စုနိုင်ငံကြီးကိုတိဆောက်ဖို့သွေးနဲ့ချွေးနဲ့ရင်းနှီးပြီးနှစ်ပေါင်းများစွာကကြိုးစားလာခဲ့တဲ့တို့ဘီရင်တော်ထာရွေ့ရွယ်ချက်ကြီးကိုဖျက်ဆီးမပြစ်သင့်ဘူးဒါဖြင့်ရှင်းလုပ်ငန်းထဲမှာအချစ်အတွက်နေရာပဲမရှိတော့ဘူးပေါ့အိုးကျုပ်လုပ်ငန်းမဟုတ်ပါဘူးကျုပ်ဟာကြောက်ရွံ့လာတဲ့တာဝန်ကိုထမ်းဆောင်ရမယ်တမိုင်းရဲ့ကြီးကျွန်တယောက်ရဲ့ပါဒီမှာခင်ဦးမင်းသမီးတယောက်အနေနဲ့ကို့ဘဝတာမှာကို့အတွက်တက်တက်အချစ်ကိုဦးစားမပေးသင့်ဘူးလူတယောက်ရဲ့ယုံကြည်မှုကိုလည်းဖျက်ဆီးမပြစ်သင့်ဘူးတကယ်တော့ကျုပ်တို့ဟာကို့ဘော်မှာကြောက်ရွံ့လာတဲ့တမိုင်းဘေးတာဝန်ကိုကြေပွန်အောင်ထမ်းဆောင်ဖို့ပဲရှိတယ်ဒီမှာခင်ဦးဟာတိုင်းပြည်ရဲ့အုပ်ဆောင်ဖြစ်တဲ့ဘရင်သမီးတော်တယောက်အနေနဲ့တာပြီးတော့ကိုကိုကျိုးစွန့်ပြီးတိုင်းပြည်အတွက်ဆောင်ရွက်ဖို့လိုပါတယ်။အိုးတင့်ရှင်တော်ထာရဲ့လှန်ရိုးတော်ရဏမျက်ချက်ပလဲသွေငွေကြီးခရောက်မယ်ငိုပါနဲ့ခင်ဦးရဲ့တော်တော်မောင်ပါပဲပြောပြောခင်ဦးရဲ့အတင်းလုံးကတော့မောင်စီမှာပဲမှတ်လိုက်ပါတော့ဘယ်သမိုင်းပေးတာဝန်ကိုပဲထမ်းဆောင်ရအဲ့ဒီသမိုင်းထဲမှာခင်ဦးအသေးကတော့ဘယ်တော့မှမပါဘူးမှတ်လိုက်ပါတို့ပြောရင်ကျန်စစ်သားအားနောက်ဆုံးတစ်ချက်မြတ်စိုက်ကြည့်လိုက်ပြီးသူဤတင်းစလီဆက်ခန်းဆောင်တဲ့သူနော်ထာဤလန်တော်ကိုပိုက်ခါဝင်သွားရှာလိမ့်ဤကျန်စစ်သားသည်ဤတာဝန်ပြီးလင်ပြီးချင်းဘကိုးမျိုးမှထွက်ခဲ့လိမ့်ဤမျိုးပြင်ရောက်၍နောက်ဆုံးအနေဖြင့်မျိုးရိုးကြီးကိုပြန်လှည့်ကြည့်လိုက်စဉ်မျိုးတကားကြီးပိတ်သွားသည်ကိုမြင်လိုက်ရသည်၌သူ့ဘဝကန္နတခန်းလဲဤမှာပဲပိတ်သွားပြီဟုသူ့စိတ်ထဲမှာခံစားလိုက်မိလေ၏